တော့ဝဲခရိုင်ရေဖြူမျိုးကားငယ်ရက်ွက်မှာရှိတဲ့ရေဖြူမျိုးနယ်လူဝင်မှုကြီးကြပ်ရေးနယ်ပြည်သူအင်အားဦးစီးဌာနရုံးဟာမက်လ 15 တောင်ရှိသူတို့ကပြောကြားထားကြောင်းသိရပါတယ်။အဆိုပါရေဖြူမြို့နယ်လ.ဝ.က. ရုံးအားအော်အော်စစ်ကြောင်းတဝယ်မြို့နယ်နဲ့ DGRF တဝယ်ပကဖားနယ် DLNA တခွဲနှစ်တို့မှဝင်ရောက်စီးနင်းခဲ့ကြောင်းထို့ရုံးအားဝင်ရောက်စီးနင်းစဉ်နာဆာကပမ္မကျင်းမာပြုလုပ်မဲ့တရားမဝင်ရွက်ပွဲအတွက်ကောက်ခံနေတဲ့အချက်လက်များအားမီးရှို့ဖျက်ဆီးခဲ့ပြီးကွန်ပျူတာတစ်လုံးအားသိမ်းဆည်းရမိခဲ့ကြောင်း၎င်းအော်အော်စစ်ကြော